သူ့ကိုလည်းလှုပ်ကြံတော့မယ်တတ်မှသိတယ်ဘိုးချုပ်ကဟုတ်တယ်ဩဘာကြောင့်လို့နဲ့အကြောင်းအရာကပေါ်လာတယ်လေဟုတ်ကဲ့ဒီနေ့ခါကျတော့အဲ့ဂလုံးဥသောသခင်ဘတ်စိန်ဆိုတဲ့သစ္စာပေါက်တွေကသူတို့ကတပါးကြီးဟုတ်ဗျသူတို့ကဘုကျုပ်ရဲ့လက်နဲ့တိုက်ခဲကနေပြီးတော့လက်မှတ်အတုနဲ့ပရင်းကန်းတွေထုတ်သွားတယ်ဟုတ်ကဲ့ပရင်းကအလက်200ပြောက်သွားတယ်အဲ့ကြတော့အောက်လက်နေသားတွေကသိတယ်ဒါမဟုတ်မှလွဲရောတို့ဘုကျုပ်ကိုလွတ်ကြံမလို့ပဲဖြစ်ရအဲ့လိုသိတဲ့ခါကျဘုကျုပ်ကိုပြောတယ်ဘာပြောဘုကျုပ်တဲ့ဇူလိုင်လ19ရက်နေ့မှာလုပ်မယ်စီဝပွဲကိုမလုပ်ပါနဲ့ဘုစေးဘုကျုပ်ရာရွှေ့ဆိုင်လိုက်အောင်ပါဇူလိုင်လ30ရက်နေ့ရွှေ့လိုက်အောင်ပါပြောတယ်ဟုတ်ကဲ့အဲ့ဘုကျုပ်ကဘာပြောလဲဘာပြောငါမရွှေ့နိုင်ဘူးတဲ့ငါမှလှုပ်เสียလှုပ်ပြီးအများကြီးရှိသေးတယ်သူတို့ငါ့ကိုမတတ်တော့ပါဘူးကွာလို့ဘုချုပ်မချစ်တင်ခဲ့ပြောသွားတယ်စကားသူကအမျိုးချစ်တာဟုတ်ဗျာသူကအမျိုးချစ်တယ်ဆိုတော့သူ့ကိုမတတ်တော့ဘူးလို့ထင်တာဟုတ်ကဲ့ဒါပေမဲ့ဟိုခွတ်သားရဲ့တကယ်တတ်တယ် yes sir နော်တကယ်တတ်တယ်ဟုတ်အဲ့ကလုံးစောဆိုတဲ့လူရဲ့အခင်ဘတ်စိတ်တဲ့လူကြီးတကယ်တတ်ကြတာအဲ့ဒီမှာအစည်းဝေးပွဲကိုသူကရက်မစီပဲနဲ့တကယ်ရဲဝင်လို့ဟုတ်ရဲဝင်လို့နေတဲ့အခါမှာခြံဝဲနဲ့မှာသတ္တနာရမ်းဝင်လာတာကိုဘိုးချုပ်ကမသိလို့လည်းမဟုတ်သိတယ်ဟုတ်ကဲ့ထွက်လည်းမပြေဘူးပုံလည်းမပုံဘူးဘိုးချုပ်ကဟုတ်အစည်းဝေးပွဲလေးပြီးတော့ခဏဆောက်ပါဦးလက်ပြရဩဒါကမရဘူးဆိုသိပြတတ်ပရင်းကန်းနဲ့ပတ်ရမ်းပြင်ဟုတ်တယ်ဟုတ်ကဲ့အဲ့ဒီမှာဘိုးချုပ်တွေကဦးမြတ်နဲ့ဆရာဆိုဆရာရသတ်နဲ့မန်းပတ်ခိုင်လို့တက်တော်ဆိုမောင်ထွေးတို့ကပါသွားတာပေါ့ဗျာဩဟုတ်ကဲ့အဲ့ဒီကြဗျာဘိုးချုပ်နဲ့တကွာအာသာလူကြီးကြာဆုံးသွားပြီဆိုတာကိုမြမအကန်ရီရီကကြင်ညာလိုက်တော့ဒီဟုတ်ကဲ့မြမတပီတို့ကပြစ်သွားတယ်ဘယ်လိုဖြစ်အားသိတယောက်နဲ့တယောက်ကိုစကားမပြောနိုင်ကြတော့ဘုချုပ်ဆိုဘုချုပ်မရဖြစ်လို့ဟုတ်ကဲ့ဖြစ်မှဖြစ်ရနေခြင်းဆိုပြီးတော့ဟိုမိခဏကြာမှအသက်ဝင်လာပြီးတတိယပြီးတော့ဝါတဲ့နေ့ကိုဘုချုပ်အတွေ့ဘုချုပ်မရဖြစ်ပြီးကိုတွေးလိုက်တယ်ဟုတ်ကဲ့ကြလာတဲ့မျက်ရည်များဆိုရင်တားမနေရှိမရဖြစ်ခဲ့ရပါလေကိုဆိုရင်ဘိုးချုပ်တဲ့ဝမ်းနေလုံးလို့ဟုတ်ကဲ့အဲ့ဒီမှာတပြီလုံးကပောက်ကွဲတန်တွေထွက်လာတယ်ဟုတ်ပြင်းတို့မိစ္ဆာလက်ချက်ဦးလို့ဦးမြတ်နဲ့ဆရာချိုးဆရာရဇက်နဲ့မန်းပါခိုင်လို့မရဏလက်မြဲခဲ့ရပြီမယ်လို့ပြင်းတို့မှတ်ထားစမ်းတို့ဘူချုပ်ကိုလှုပ်ကြံလို့ရပြီမယ်မှတ်တာတိုင်းတပူကြရင်တပူတက်လိမ့်မယ်ဆိုတာပြင်းတို့မသိလျော့သလားဟုတ်ပြီဒီတို့တကြီးလုံးကိုတွေ့ခဲ့တာဟုတ်ကဲ့ဒါကလည်းထုံးစံပဲလေဓမ္မတာပဲအစင်လာပါပဲဗျာအစင်အလာလေတပူကြရင်တပူတက်မှာပဲဟုတ်သားဟုတ်တယ်နော်ဟုတ်ကဲ့ဒါတပူကြလို့တပူတက်လာတာမဆန်းဘူးဟုတ်တို့ဘူကျုပ်ကမှလှုပ်ရနေခြင်းတိုက်ကြီးရဖကကမှလှုပ်ရနေခြင်းဒါဟာအဇတ်တပတ်စိတ်မွေးသွားတာပဲအဖပြန်တတ်တဲ့သားပေါ့အဖပြန်တတ်တဲ့ကိန်းဟုတ်ကဲ့နော်အဲ့တော့တို့ဘူကျုပ်ကြဆုံးသွားပြီမလို့တင်းတို့မြင်းနဲ့မှတ်ထားစမ်းပါတပူကြရင်တပူတက်လိမ့်မယ်ဆိုတာတင်းတို့မသိလို့ရောသွားဟုတ်ပြီအဲ့လိုကြုံသွားခဲ့ကြတော့ဟာဟုတ်ကဲ့နော်ဟုတ်တယ်လေတပူကြရင်တပူတက်မှာစံနေဟုတ်သားဟုတ်ပြီနော်ဟုတ်ရှိပြီပဲအခုတပူကြတော့တပူတက်လာတာပဲမလားဟုတ်သားတပူတက်လာတာပါပဲတက်လာတာဒါကြောင့်ကျွတ်တို့မြန်မာနိုင်ငံတော်ကြီးကိုချစ်တယ်ဆိုရင်အမျိုးချစ်တယ်ဆိုရင်ခင်မီဖွံ့ဖြိုးတိုးတက်သောဒီမိုကရေစီနိုင်ငံတော်ဖြစ်စီတို့လို့ဒီရှောင်းလန်းနေကြတဲ့နေရာမှာဟုတ်ခင်ဗျားတို့ကျွတ်တို့တိုင်းပြည်သားတွေလည်းပဲတပတ်တအားပါဝင်မှရပါလိမ့်မယ်ဟုတ်ပြီလေနော်ဟုတ်တယ်ဘုချုပ်ကိုချစ်တယ်ဆိုရင်ဟောဒီဒီမိုကရေစီနဲ့ထိုက်တန်အောင်နေမှရပါမယ်ကျင့်သုံးရမှာပေါ့ကျင့်သုံးရမယ်နော်ဟုတ်ကဲ့ဒါကြောင့်အဲ့ကြောင့်19စုလည်းမမေ့နိုင်ဆိုတဲ့သမိုင်းကိုတော့ဖြောက်မပြင်းနဲ့မရဘူးလို့
ဇူလိုင်လ19ရက်နေ့နာနဲ့10နာရီ35မိနစ်မှာဖြစ်သွားတဲ့ဖြစ်ပျက်ကလေးမြန်မာတပြည်လုံးတုံလို့၆ချရုပ်မြာဖြစ်ခဲ့ရတဲ့ဇလန်လေး ဟုတ်ကဲ့ ဖြစ်စကက်ဖြစ်ပျက်ကလေးကဲတူဘူကျုံနဲ့တကွာအာဇာနည်ကြီးကြီးကြာဆုံးသွားပြီဆိုတော့တပြည်လုံးဘလို့ခံစားရတဲ့မှတ်ဟုတ် ရ တို့မမီလိုက်တယ်ငါတို့စာပူအထောက်ထားဖက်ရ ဟုတ်ကဲ့ ဒီလုံးအတိုင်းတာဒီတိုင်းခံစားရတယ်နားထောင်ကြည့်ရအောင် အာသာကြည့်တာ တိုင်းနာပြည်သူလူများရဲ့မချစ်စရာဆလာမြတ်နဲ့အမိမေသားရင်နဲ့ငါလို့ကိုရမယ်ပြုံးရရဲ့တော့တိုင်းနာပြည်သူလူများရဲ့မချစ်စရာဆလာမြတ်နဲ့အမိမေသားရင်နဲ့ငါလို့ကိုရမယ်ပြုံးရရဲ့လက်ချက်ဦးလို့ဘုရားနဲ့ဆရာချူရဲ့ဆရာရာတဲ့နဲ့ပပခိုင်းလို့ရဲ့မရဏလည်းမြေရရှာတဲ့ညီနောင်တွေမပြောလို့ရဲ့ဇာတာတခွင်ဆန်းစင်လာတဲ့ညီနောင်တွေမပြောလို့ရဲ့ဇာတာတခွင်ဆန်းစင်လာတဲ့မစွန့်ကြတဲ့ဗမာတွေရဲ့နောင်တဘူကြရဲ့လက်တွေပြရမလျှော့ကြနဲ့မြန်မာတွေရေနောင်တဘိုးကြိုက်ရင်လက်တွေပြရမယ် ဟုတ်ပြီလေ အခုလက်တွေပြနေပါပြီ ဟုတ်ကဲ့ လက်တွေပြနေပါပြီခင်ဗျ ဟုတ် ဒါကိုပြောတာနော် ဟုတ်ပြီ ဒါကြောင့်ဘိုလ်ချုပ်ရယူပြီးသွားတဲ့လွတ်လပ်ရေးကြီးနဲ့ပတ်သက်လာတယ်ဒါကြောင့်ကျွန်တော်ကအောင်မောင်းတောက်ခံမှရမယ်လို့ကျုပ်ကဒီလိုပြောချင်တာ ပြောလိုက်ပါ ဟိအောင်မောင်းတောက်တာကွာညီကြကိုစူလာပြင်းနေစိတ်ဆောင်နေစူစကားကိုတို့များစူကြတယ်ဟိအောင်မောင်းတောက်တာကွာညီကြကိုစူလာပြင်းနေအတိတ်ဆောင်နေစူစကားကိုတို့များစူကြတယ်လို့ရင်အသာကွယ်စူတချင်းငါရဲ့ဗမာဒီတိုင်းရသားတွေရိုင်းပေးကြဖို့တောက်ထားကြစီကွယ်လူရင်အသာကွယ်သူတချင်းငါရဲ့ဗမာဒီတိုင်းရသားတွေရိုင်းပေးကြဖို့တောက်ထားကြစီကွယ်3ယောက်ချင်းအလန့်စိတ်ကတော့မဝင်အလန့်ဆွနေတောက်ထားကွာအောင်မောင်းသူရဲ့စကားအတီးတောက်တာဟဲ့မြမတိုင်းမှာတို့ကြည့်တို့ရဲ့လို့အမြင်မယူခွေစကားသိအောင်အချင်းချင်းအသေးသေးခွဲလို့တောက်ထားကြလေခွေတောက်ထားကွာအောင်မောင်းသူရဲ့စကားအတီးမြမတိုင်းမှာတို့ကြည့်တို့ရဲ့လို့အမြင်မယူခွေစကားသိအောင်အချင်းချင်းအသေးသေးခွဲလို့တောက်ထားကြလေခွေလွတ်လပ်ရေးရပြီခွေညီညာစွာတောက်ထားမြမစိတ်ကိုစကားသိ